ကျေမောရေဟိုကွယ်ပနမကနေကွယ်ပနမကမပေါစင်ပြေမှာအရေးကြီးတန်တော့ဟောက်ကွယ်လပကင်ခဲစံပကင်ခဲမေဘူးကျေကျေဝကွယ်ပစုံဖုံးစငိုင်းမေတာလပန်ခါဟင်ကျင်အောက်ချောက်ကွယ်တန်တမင်းစံပကင်ခဲဝစနာရပဒကူကမအနာဝီတဲ့မမလေးတေဘီမာလောလောတော့တလောက်ကိုတရနှစ်ထောင်တူရပါတယ်အကျွေးကျေအောင်ဒီမှာဆက်ပြီးခါမှာတော့အိမ်ပြန်ဖို့အတွက်ဈေးဒီမှာစားစုပါတယ်ဒါမဲ့ဖြစ်ဆိုချိုးချောင်းဒီမှာအိမ်ပြန
ตุมาเอียนเปลี่ยนละจิมาတော့ติอุสกากะเลยเจนัสกามาเปียวตัดတော့ပါဘူးยายะแลนนี่มะมะมิดတော့တော့လို့ตุมาတို့အိမ်ကိုလဲမမမိတော့ပါဘူးဟိုตาခရင်တင်ဥပါကတော့ကွန်းမာစံကြောတော့ကောင်းကဘာနာဘာကြောတော့အန်မောဘောလေးကြောမအမွန်တာကိုကတော့ကနော့ဘောလေးလေးဒီတာဘောမဖြစ်တော့တာဒီဘောင်ခဲမစီဘာနီဘာနာဘာနာကြောတာနော်ဒီပမဲလဲဟဲ့နော်ပေါ်မဘောမအန်မဘောမပေါ်ရေမဘောမပေါ်လာရမ်းဟာလာရမ်းလေး အမကလည်းရေကတုံးတီးတုံးကျူးဖဲနေတဲ့ရအောင်ရတာဒီကလွေငင်းပါဝင်မင်းကြီးတုံးယောက်လူကုခံရစဉ်နှစ်ဆက်တက်တုံးကနံပါတ်ကရက်စကန်မှာတော်ရောက်တန်းနှန်းခဲ့တဲ့ဆာရက်စာတန်းနေကျွန်တော်တို့ထုတ်ပြပါတယ်အဲဒီမှာရက်စကန်ကူညီနေလူကုကူးတဲ့လင်မယားနှစ်ယောက်ကနေငါရဲ့အတွင်းအဲတုံးယောက်ကိုပြန်ပို့ပေးမယ်လို့ရွာသားတွေကိုဂတိပေးခဲ့ပါတယ်ဒါမဲ့လူကုကူးခံရတဲ့တုံးယောက်ပြန်လာပို့တယ်လို့
ကျွန်တော်တို့နိုင်ငံကိုဖျက်ဆီးနေတဲ့အဖြတ်သမားတွေလည်းရှိတယ်။မွေးရေးစေဝါထုတ်လုပ်ရောင်းဝယ်ဖောက်ကားနေတဲ့အဖြတ်သမားတွေပေါ်မှာအများကြီးမှုတွေ။ စင်ရွတ်နဲ့တထနဲ့လာပြီးတော့မှကလေးမိခင်နဲ့ကြတော့လည်းပဲကလေးဖခင်ရဲ့မွေးရေးစေဝါတားကောင်ဖြစ်မှုအပေါ်ကြရရိုက်မှုကြောင့်တရုတ်မယားဖြစ်သွားလို့တာသမီးတွေလည်းပဲထုံနေလောက်အောင်ပဲဖခင်လည်းမကောင်းမိခင်လည်းထွက်သွားပြစ်သားဖြစ်တဲ့ခါကြတော့ကိုကိုရမယ့်ဖြစ်တဲ့ခါကြတော့ခုနပြောသလိုဒီလူကုန်ကူးလုံနေတဲ့ပုံကိုယ်တွေရဲ့လက်ထဲရောက်သွားတဲ့ခါကြတော့ ဆုံးဆုံးမြုပ်သွားတော့တဲ့အနေထားမျိုးဖြစ်သွားတော့ပေါ့တိရွေးပဲကိုလူကုန်းကခံရတဲ့ရှစ်ဆယ်ရာခိုင်နှုန်းကျော်ဟာအမျိုးသမီးတွေဖြစ်တာကိုကျွန်တော်တို့လေးလာတွေ့ရှိရပါတယ်နောက်ဆက်ရှိခုနှစ်အတွင်းမူဆယ်လူကုန်းတားရက်တစ်ဖက်မှာကေထုံနိုင်ခဲ့တဲ့52ဦးစလုံးဟာအမျိုးသမီးတွေသာဖြစ်တယ်လို့သိရပါတယ်ရက်ဖက်နဲ့ပူပေါင်းပြီးလူကုန်းကခံရတဲ့သူများကိုပြန်လည်ကယ်ဆယ်ပေးတယ်မူ
အဲ့တော့အလုပ်ကလုပ်နေတဲ့အဲသူခေါ်စားခံရတဲ့ရန်စားခံရသည့်သည့်ချင်းအမျိုးဝင်ကြီးလားအမျိုးမျိုးနဲ့သူတို့ရှာရမှာဖက်ပြလာကြတယ်တချို့ကြတော့အတန်ကြီးနေနေတွားရမှာအခုအသက် 20 ရက်ဖွဲ့စည်းတွင်ပူပေါင်းမှုကနေနရဆက်ရှိခုနှစ်ကနေနရဆကုဖေဖော်ဝါရီလအထိလူကုန်ကူးမှုပေါင်း54ခဲ့ပါတယ်။ဒါမှမဟုတ်ဒါတွေဟာဖန်စီရမိတဲ့ရေတက်တာဖြစ်ပြီးတော့အချက်လက်မရနိုင်သေးတဲ့လူကုန်ကူးမှုတွေများစွာရှိနေသေးတယ်လို့ကြေးရွာလူထုတွေကပြောပြပါတယ်။လူကုန်ကူးတွေအများစုဟာတရုတ်နိုင်ငံသားမှနေထိုင်ကြပြီးတော့တရုတ်နဲ့မြန်မာ MOU လက်မှတ်အမြေထုတ်ထားတဲ့အတွက်တရားခံကိုတရုတ်ပြည်တော်ဝန်ဖန်ဖို့အခက်တွေ့နေတယ်လို့မူဆယ်လူကုန်တားရက်တဲ့ဖွဲ့ရဲမှုကြော်ညိုကပြောပြပါတယ်။
သူတော့ခက်တာလားမသိဘူးပါဘွေးသားတွေတော့ဖမ်းပြီးသူကိုခိုင်းတယ်သူတော့အားလုံးနဲ့ချိန်ဆက်လို့ပြန်ပြေးပြန်ရှိတယ်သူတော့တေခံကြတော့သူဖမ်းစီဖို့လည်းခက်တာပါသူတို့ကတွေးပြန်နေတာကျွန်တော်ကမိုင်းနိုင်ပါ